စေဒီနေ့မှာကိုချင်းနဲ့မတွေ့တာကြာပြီကြောက်တော့တော်တော်ကိုကြာပြီအခုပြန်တွေ့လာတယ်ဆိုတော့ကျေးဇူးတော်ချီးမွမ်းတယ်တော့ဒီမှာကျွန်တော်တို့မဲဘုံကညီကိုတော်ကြီးအလုံးလဲလို့ဘုရားကြောင့်ဘောကုန်မလာတော့ကျွန်တော်ကဟောငါလည်းအလုပ်သူ့ကိုသွားပြီးတော့ဟိုသာလိပ်စာကပေးပြီးတာငါတော့မှားသွားသလားကျွန်တော်မရရတယ်အမှန်ပဲဘယ်လိုလဲဒီဘုရားရှင်ကျေးဇူးတော်ကိုချီးမွမ်းတယ်ဒီကနေ့မဲဘုံကနေပြောင်းလာတဲ့ဒီမှာတပတ်တော်မကြောက်အလုပ်ရပါဘူးဟာလေလုယာအာမင်ဘုရားကိုမြော်မြင်တော်သူဒီဘုရားရှင်ကမိတ်ဆွေကိုကောင်းချီးပေးမှဖြစ်တယ်အာမင်ဒီနေ့အလုပ်ကိုမျှော်လင့်ကြမလို့အလုပ်ကသူ့အတူလာမှာဘုရားကိုမျှော်လင့်ပါဟာလေလုယာအာမင်ဒီကနေ့အလုပ်လေးရပြီဘုရားကြောင့်လည်းမပြတ်မကွက်လာလို့ဖြစ်တယ်အလုပ်ရပြီးတော့အလုပ်ကိုပဲအားကိုးဖို့ဘုရားကိုလည်းအားကိုးဖို့ဖြစ်တယ်လို့ဒီမှာနောက်တစ်နေ့ကျရင်ကျွန်တော်တို့အရှိမရမယ်လို့ဖြစ်တယ်ဘယ်လိုရှိပြီဒါလို့ချမ်းသာလို့ဟာလေလုယာအာမင်ဒီမှာမျိုးဆက်တည်ဖြစ်တယ်ခုချိန်မှာကျွန်တော်တို့နော်ဆရာကိုအချိန်ပြရအောင်ဆရာကနေအဆုံးထိအချိန်ကိုယူသွားမှာဖြစ်ပါတယ်လို့ဆရာကလည်းလက်တော့ပြီးတော့ပြောရအောင်ကျွန်တော်ခဏလေးစတော့ရအောင်နော်ဖဖျားကနေကိုရိုရဲ့နာမတော်ချီးမွမ်းပါတယ်ကနေကိုရိုရဲ့ချိန်တဲ့အခါကိုပြည်စီပြီးတော့ဖျားပြပါတယ်လူတွေရဲ့တက်တာထဲမှာချိန်တဲ့အခါကိုပေးတယ်တောင်မကဘဲနဲ့အသက်ရှမ်းတော့ခွင့်ကိုလည်းကနေကိုရိုပေးတဲ့အကြောင်းသူပဲချီးမွမ်းပါတယ်ကနေကိုရိုတာသမီတွေစုတွေကနေကိုရိုပေးတော့အသက်အဖြစ်ကနေကိုရိုရှိတော်မှာရောက်ရှိလာကြပါတယ်ကနေတဲ့ချိန်မှာကိုရိုနှုတ်ကပတ်တော်လိုအပ်ပါတယ်ကိုရိုရဲ့အသက်ဆန်းရင်ကိုလိုအပ်ပါတယ်ကိုရိုရဲ့အနာရောကငင်းချင်းလိုအပ်ပါတယ်ကိုရိုရဲ့အစီအပြေမနှုတ်ကပတ်တော်လိုအပ်ပါတယ်အယောစတဲ့အသက်တာထဲမှာဒီနှုတ်ကပတ်တော်ကိုတော့တုံးလောင်းတော်မူပါဘုန်းကြီးတို့ဖျားကိုတော့ဆောင်မူပါယေရှုနာမနဲ့ဆုတောင်းဆက်ကားနံပါတ်အာမင်ဒီကျွန်တော်အသိတော်တွေပေါ့နော်အမြဲတမ်းဆုတောင်းရအောင်နော်ဘာဖြစ်ဒီအချိန်ကအရေးကြီးတဲ့အများကြီးလှုပ်ရှားရှိတယ်ပေါ့နော်တကယ်တော့တက်ခံစရာလည်းရှိတယ်လို့အများရှိမှာပဲချီးမွမ်းချတဲ့လူလည်းအများရှိမှာပဲဒါပေမဲ့ခနေ့အချိန်အနေရပေါ့နော်ခနေ့ကျွန်တော်မလုံနိုင်တဲ့အရာတွေအများကြီးရှိတယ်ပေါ့နော်ဒါကြောင့်ခနေ့ကျွန်တော်အထူးပဲဆုတောင်းရအောင်ကျွန်တော်တခုသဘောကျတာဒီအတရားလူမျိုးတွေကတဲတော်စောက်မယ်လို့ပြောတဲ့အခါမှာမောရှေကိုဘုရားသခင်ပြောခိုင်းတယ်လူခိုင်းပါလို့ပြောတဲ့အခါမှာအမျိုးတွေမျိုးကငကတွေအားလုံးဖြုတ်လာတယ်နောက်ဆုံးသူတို့မှရှိတော့အားလုံးချုပ်ပြီးမှမိုးရှေကဘယ်လိုပြောရလဲဆိုတော့ရပြီးတော်ပြီးများနေပြီလို့တားတယ်ဖြစ်သွားတာခနေ့ကျွန်တော်တို့ကိုယ်ကိုယ်တဲ့ဘုရားသခင်အိမ်တော်ခနေ့ကျွန်တော်တို့မစောက်ဘူးဆိုရင်ဘယ်သူမှစောက်မှာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်မဥဆောင်မှုဆိုဘယ်သူမှလုပ်မှာမဟုတ်ဘူးဆိုတော့ကျွန်တော်အနေနဲ့ပြောချင်တာဖြစ်တယ်ခနေ့အေကေတို့အချင်းအကန့်အခက်ဖြစ်တယ်ဆိုတော့ခနေ့ကျွန်တော်တို့အချင်းပေးနေတာဖြစ်တယ်ကျွန်တော်တို့ကိုလှုပ်ဆောင်မှုတဲ့ပေးနေတာဖြစ်တယ်ဆိုတော့ကျွန်တော်လည်းလို့ပဲနားလဲရတာဖြစ်တယ်ပေါ့နော်ဒါကြောင့်ခနေ့ကျွန်တော်တို့ဒီအသင်းတော်တဲ့ခနေ့ကျွန်တော်ဆက်လက်ပြီးမှဆုတောင်းရင်းနဲ့ပေါင်ရအောင်ဆိုတော့ကျွန်တော်အနေနဲ့ထူးနှုတ်ကပတ်တော်မဝင်ငါခင်ပေါ့နော်ကြုံညာတဲ့ဘောအနေနဲ့ကျွန်တော်အနေနဲ့ပြောချင်တာဖြစ်တယ်ရောက်စတဲ့ပုံမှာဘုရားတခင်ကောင်းချီးပေးပါစေကျွန်တော်မင်းညဆုတောင်းတယ်ဒီဘုရားတခင်ပေါ့နော်မင်းဖျာကျွန်တော်နှုတ်ကပတ်တော်ဝင်ငါမယ်ဆိုတော့ကျွန်တော်ရဲ့အသိဉာဏ်နဲ့ကျွန်တော်မဝင်ငါချင်ဘူးဒါကြောင့်အဲ့ဒီဝင်ငါရမျိုးဆိုကျွန်တော်ပေါ်ပြပါဆိုပြီးကျွန်တော်ဆုတောင်းတယ်မပေါ်ပြတော့ကျွန်တော်လည်းကျွန်တော်စဉ်းစားလို့ဟောတော့မဟုတ်တယ်ပေါ့နော်အဲ့ဆိုတော့ညမှာတကယ်ပဲပေါ်ပြလာတာဖြစ်တယ်ဘယ်လိုမျိုးတစ်ခုပေါ်ပြလဲဆိုတဲ့အခါမှာအမဲလိုဘာလိုပေါ့နော်တစ်ခုမဲ့တယ်အဲ့ဒါခရစ်တော်နဲ့ကျွန်တော်စကားပြောနေတဲ့အရာဖြစ်တယ်။ဒါနဲ့ခရစ်တော်ကသူ့အသင်းတော်ကိုရှာနေတာဖြစ်တယ်အာမင်။အာမင်။ဒါနဲ့ခရစ်တော်လူတွေရောက်စတဲ့ကိုလဲပြီးမှရှာနေတာကျွန်တော်လည်းအသင်းတော်တစ်ပါးမှနေတယ်ပေါ့နော်အဲ့ကျော်ခရစ်တော်လာပြီးမှဒီ MCF တော့သူမပြောပါဘူးအဲ့ဒါပြောလိုက်တော့သွားပြီပေါ့နော်လာပြီးမှဘာပြောလဲဆိုတဲ့အခါမှာသူကလူတွေကိုလိုက်ရှာတယ်လူတွေအမြင်ရှိတယ်ဒါပေမဲ့ငါပိုင်တဲ့လူငါရှာတယ်ဆိုတော့သူကပြောတာရှာတော့ဘယ်သူမှမတွေ့ဘူးတဲ့ဟာလူတွေတော့များတော့ကိုတော့တယောက်လည်းမတွေ့ဘူးလားဆိုတယောက်လည်းမတွေ့ဘူးတဲ့ကျွန်တော်တကယ်လို့လာပြောတော့တယောက်လည်းမတွေ့ဘူးတဲ့သူရှာတဲ့အခါမှာလူဘယ်သူမှသူမတွေ့ဘူးတဲ့ကိုတော့နောက်တစ်ခေါက်ရှာကြည့်ပေါ့နော်ဒါတော့များတာတယောက်လည်းမတွေ့ဘူးဆိုတော့ဒါကမဟုတ်သေးပါဘူးနော်နောက်တစ်ခေါက်ရှာကြည့်တာဟိုဘက်အခမ်းမှာတော့ဖွင့်ကြည့်တော့လူအဲ့တော့တယောက်တွေ့ပြီလို့ကျွန်တော်လာပြောအာတယောက်တွေ့ပြီလေဟာဝမ်းတာတယ်ဘောနော်တယောက်တွေ့ပြီဆိုတော့ကျွန်တော်လည်းဝမ်းတာတော့အဲ့တော့ဘယ်သူလဲလို့မေးကြည့်တော့ကလေးလေးအသက်2လ3လရှိတဲ့ကလေးလေးတယောက်တော့တွေ့တာအမလေးဘောတွေ့တော့တွေ့ရကလေးလေးဖြစ်နေတယ်သူပိုင်တဲ့လူကကလေးလေးတယောက်ပဲတွေ့ရဘောနော်အဲ့တော့ကျွန်တော်စဉ်းစားကြည့်တာအဲ့လိုတော့မရဘူးခဏကျွန်တော်တို့ကတင်းတော်ထဲမှာအဲ့လိုများဖြစ်နေပြီလားဘောနော်ကျွန်တော်စိတ်မကောင်းစရာအများကြီးရှိတယ်ခဏကျွန်တော်တို့ကတင်းတော်လို့ပြောတဲ့အခါမှာဘုရားသခင်ကခဏဘုရားเจ้าလာတိုင်းလူကိုပြောနေတာမဟုတ်ဘူးအတင်းတော်မှာလူများများထဲ့တိုင်းလူတွေကိုပြောတာမဟုတ်ဘူးချီးမွမ်းခြင်းကိုယ်ွယ်ခြင်းအရန်တော်တဲ့လူကိုပြောတာမဟုတ်ဘူးသူပိုင်တဲ့လူတို့လာရှာမှာအာမင်
tu shire lu tu la shama tu a tema tu che wu de lu tu la shama de ne ja yinအဲ့တော့ကျွန်တော်ဘုရားကံပေါ်ပြတာဖြစ်တယ်ဒါကြောင့်ဓမ္မမဆွေကျွန်တော်နေတာအဓိကပြောချင်တာခဏကျွန်တော်အထဲမှာခရစ်တော်ရဲ့ဝိညာဉ်ရှိသလားဆိုတော့အိမ်မတန်မှအရေးကြီးတယ်ခရစ်တော်ရဲ့ဒီဝိညာဉ်ကိုရှာနေတာခရစ်တော်ကသူနဲ့ဆက်ဆံလို့ရတာသူ့ရဲ့ဝိညာဉ်ပဲဒီဝိညာဉ်တော်ဘုရားကျွန်တော်အထဲမှာကျေဝတ်တဲ့လူကိုပဲသူရှာတာကျွန်တော်တို့အရန်တရားဟောကောင်းတဲ့လူသူရှာတာမဟုတ်ဘူးအရန်နားထောင်လို့ကောင်းတဲ့လူသူရှာတာမဟုတ်ဘူးအဲ့လိုပြောတာကမလို့လို့ကျွန်တော်ပြောတာမိုးတော့လူတယ်ဒါပေမဲ့ဘုရားတခင်အတိကရှာနေတာသူ့လူကိုသူရှာတယ်ဆိုတော့ကျွန်တော်မနေ့ကသူပေါ်ပြတာဖြစ်တယ်ဒါဒီကနေ့ကျွန်တော်အနေနဲ့အဓိကကောင်းစီထားချင်တာကျွန်တော်ကျမဘုရားတခင်ပိုင်တဲ့လူဟုတ်ပြီလားဆိုတော့ကျွန်တော်အနေနဲ့ခွန်အားပေးချင်တယ်ပိုင်ပြီလားကျွန်တော်ကျမဘုရားတခင်အရေးကြီးတယ်နော်ကျွန်တော်ကိုဘုရားတခင်ကပိုင်ပြီလားသူအပိုင်ဝယ်ထားပြီလားဆိုတာအင်မတန်မှအရေးကြီးတယ်ဒီခန္ဓာထက်ဝိညာဉ်ကိုအင်မတန်မှအရေးကြီးတယ်ကျွန်တော်ဝိညာဉ်ကိုဘုရားတခင်ကရွေးကောက်တဲ့နေရာမှာသူလက်ဝါးကားထဲမှာအသေးခံရှင်ပြထမြောက်တဲ့အရာကိုကျွန်တော်ယုံကြည်လက်ခံပြီးမှတကယ်သူပိုင်ပြီဆိုမှကျွန်တော်ကိုတစိတ်ခပ်ပြီလားဆိုတော့ကျွန်တော်အနေနဲ့ပြောချင်တာဖြစ်တဲ့အတိတ်ကတော့ကနေ့တခါတည်းကျွန်တော်တို့ရဲ့တက်တာထဲမှာအဲ့ဒါကိုနားမလည်တဲ့ຢာလည်းအများကြီးရှိတယ်ဒါဘုရားတခင်ပေါ်ပြရအောင်မိတ်ဆွေတို့ဒီကနေ့ကျွန်တော်ပြောတဲ့စာဘုရားတခင်ပေါ်ပြရဖြစ်မယ်ဆိုမိတ်ဆွေယုံကြည်ပါလို့ကျွန်တော်အနေနဲ့အားပေးချင်တယ်ဘုရားတခင်ရှာနေတယ်သူကတင်းတော်ကိုလိုက်ရှာနေသူကလူတွေကိုနောင်တရောက်ဖို့ရတဲ့စိတ်ရှိပြီးမှစောင့်နေတယ်ဆိုကျမ်းစာမှာပါတယ်ကနေ့ယေရှုခရစ်ဘာပြောအမြန်ရက်ချကိုမြန်မလာတယ်လို့မေးတော့လူတွေနောင်တရပြီးမှသူ့ကိုယုံကြည်လက်ခံဖို့ရတဲ့သူစောင့်ပြီးမှကနေ့ကျွန်တော်တို့ကိုရှာနေတယ်ဆိုတော့ကျမ်းစာရဲ့ကနေ့ကျွန်တော်သိရတာဖြစ်တယ်ဘာဖြစ်လို့အမြန်မလာလဲဆိုတဲ့အခါမှာကျွန်တော်ခရစ်တော်ကိုယုံကြည်လက်ခံပြီးမှတန်ရှင်တော်ဝိညာဉ်ရဲ့တစိတ်ကဲတချင်းဆိုတဲ့တစိတ်ကိုခဏကျွန်တော်တို့မှာခတ်ပြီးပြီလားဆိုတော့သူအဲ့ဒါကိုသူအမဲနဲ့တောင်းတနေတဲ့အရာတွေဖြစ်တယ်ဒါကြောင့်ခဏကျွန်တော်တို့ရဲ့တက်တာထဲမှာဘုရားကိုတည်ဖို့ဆိုတာလွယ်တော့မလွယ်ဘူးကျမ်းစာဖောက်လို့တည်လားတည်ပါတယ်နော်ကျမ်းစာဖောက်လို့တည်တယ်စိုးတောင်းလာမိမိကျွန်တော်တို့တည်တယ်တကယ်တော့တည်တယ်လားလို့မေးတော့မတည်ရရနေတဲ့အမြင်ရှိတယ်ဒါတည်းဘုရားကိုခဏကျွန်တော်ပထမအနေနဲ့ကျွန်တော်အနေနဲ့ပြောချင်တာဘုရားကိုကျွန်တော်ဘုရားကိုပိုင်ဆိုင်ဖို့ဆိုတာခဏကျွန်တော်လည်းအနေနဲ့လည်းဘုရားကိုတည်ဖို့ရတဲ့ဒီပထမကျွန်တော်ချမ်းချက်တစ်ချက်ကိုကျွန်တော်အနေနဲ့ဖတ်ချင်တယ်ပေါ့နော်တိကောအခန်းကြီးနဲ့အငယ်30ကနေ7ကိုကျွန်တော်အနေနဲ့ဖတ်တော့မှာဖြစ်တယ်ဒါကနေ့ကျွန်တော်ရဲ့ပထမနေ့ဒါအနေနဲ့ကိုပတ်တော့တစ်ချက်ကိုကျွန်တော်အနေနဲ့ပေးချင်တယ်တိကောအခန်းကြီးနဲ့အငယ်30ကနေ7ပေါ့နော်ထောရတော့ကိုတဲ့ဘုရားသခင်တဲ့မိမိဝိညာဉ်တော်အဖြစ်ငါတို့အဖော်ပြတော်မူ၏တဲ့ဝိညာဉ်တော်အဖြစ်ဘုရားသခင်နဲ့နဲ့တော့အရာတိုင်းအောင်ခတ်သိမ်းတော့အရာတို့ကိုစိတ်တော်မူ၏တဲ့အဲ့ဒီမှာနော်ခဏကျွန်တော်ကျမရဲ့အသက်တာထဲမှာဘုရားကိုသိချင်တယ်လို့ပြောတဲ့အခါမှာကျမ်းစာဖတ်တော့ဟုတ်ပါပြီစုတောင်းတာလည်းဟုတ်ပါပြီအမျိုးမျိုးပေါင်းအလူငွထက်လည်းဟုတ်ပါပြီဘုရားကိုသိတဲ့အကြောင်းကလေးကျွန်တော်ပေါင်းတာဒါပေမဲ့တကယ်ဘုရားကိုသိဖို့ရတွေ့တော့ဒီမှာကျွန်တော်မိမိဝိညာဉ်တော်အဖြစ်ငါတို့ကဖော်ပြတော်မူ၏တဲ့ဘုရားတခင်ဝိညာဉ်တော်မဖော်ပြတဲ့လူတယောက်ဘယ်တော့မှဘုရားကိုမသိနိုင်ဘူးဘုရားတခင်ကျွန်တော်ကိုပိုင်တယ်ဆိုလို့ဆိုတော့ကျွန်တော်တို့မသိနိုင်ဘူးကျွန်တော်ကဘုရားကိုပိုင်တယ်ဘုရားကကျွန်တော်ကိုပိုင်တယ်ဆိုတော့ကျွန်တော်တို့မသိနိုင်ဘူးတန်ရှင်တော်ဝိညာဉ်တော်ဘုရားရဲ့ဖော်ပြခြင်းမရှိတဲ့ခဏကျွန်တော်ဘယ်လိုမှမသိနိုင်တဲ့အရာတွေခဏကျွန်တော်တွေ့ရတာဖြစ်တယ်လူအင်းနဲ့တော့ရောက်ကိုကလူနဲ့ရှိတော့မိမိစိတ်ဝိညာဉ်မှတပါအဘယ်သူသိနေတဲ့နေတဲ့ထိုနည်းသူဘုရားသခင်နဲ့တော့အရာကိုဘုရားသခင်ဝိညာဉ်တော်မှတပါအဘယ်သူမျှမသိနိုင်ဘူးဆိုတော့ခဏကျွန်တော်ပေါ်ပြထားတာဖြစ်တယ်ဒါကြောင့်ဟိုနေ့အုံလုံးတော်ကျွန်တော်မေးတယ်ဒီဘုရားနဲ့ပတ်သက်လို့နုကပတ်တော်နဲ့ပတ်သက်သူမေးတဲ့အခါမှာကျွန်တော်လည်းသူ့ကိုပြောပြတယ်တမန်တော်တွေကတက်တော်ကိုကြည့်တဲ့အခါမှာတို့ Bible study လုပ်တာမဟုတ်ကျမ်းစာကသူစကောလာတွေတကယ်ဟိုက this scholarship ရပြီးမှကျမ်းစာကျောင်းတွေတက်ပြီးမှတခါလဲလုပ်တာမဟုတ်အဲ့လိုပြောကကျမ်းစာကျောင်းတက်တယ်မလို့လို့ပြောတာမဟုတ်တချို့ကတစုထူပဲနော်တခုပြောတခုကယူတတ်တဲ့လူလည်းအများကြီးရှိတယ်အဲ့ဒီမှာကျွန်တော်အနေနဲ့အဲ့ဒီမှာတမန်တော်တွေကဘယ်လိုလုပ်လဲဆိုတဲ့အခါမှာနှုတ်ကပတ်တော်ကိုသူတို့ကိုယ်တိုင်ရင်းနေတဲ့ကြောင့်သူတို့မှဖျားခင်ပေးတယ်ဝိညာဉ်တော်သူတို့ကိုပေါ်ပြတာခရစ်တော်နဲ့နိကလည်းနိကလည်းဖျားရဲ့သွေးစိတ်ကိုသူတို့တည်သွားတာအာမင်ဒါကလေးကျွန်တော်ရဲ့တက်တာထဲမှာအဲ့ဒါပဲအရေးကြီးတယ်ဒါတော့ကုလို့တော်ကျွန်တော်ပြောတယ်ကျမ်းစာဖတ်ချင်မဖတ်ချင်တဲ့ကိုယ့်ရဲ့တက်တာထဲမှာဖျားခင်ကိုလုံးလုံးလေးတည်ပြီဆိုရင်ရဲရဲတာပြောပါအာမင်ဖျားနဲ့ပတ်သက်တဲ့ဝိညာဉ်တော်ပေါ်ပြတယ်ဒီဖျားဒီလိုပဲလို့ကျွန်တော်ပေါ်ပြဒါအမှန်ကပဲမင်းကျမ်းစာအင်တာပရိတာလို့မားတဲ့ရတယ်မင်းရှိတယ်မားမဖတ်တဲ့ရတယ်မင်းရှိဒါပေမဲ့ကိုယ့်ရဲ့တက်တာထဲမှာဖျားတဲ့ခင်နဲ့ဒါရဲ့စကားပြောတယ်ဒါရဲ့မိထားတော့ဝိညာဉ်တော်ဖျားပေါ်ပြလာပြီအဲ့ဒါမှန်ကုန်မှန်တယ်ဒီနေ့ကျွန်တော်တခါတလေတည်းအဘာမင်းရဲ့ဩဝါဒကိုအဘာမင်းရဲ့ the prophet မှန်အားလုံးမှန်တယ်လို့ကျွန်တော်မပြောလို့မားတယ်လို့ကျွန်တော်မပြောဒါပေမဲ့ကျွန်တော်အနေနဲ့စဉ်းစားကြည့်တဲ့အခါသူပြောလို့ဆိုတယ်မှန်တဲ့အရာတွေမင်းရှိတယ်ကျွန်တော်ခံစားရတာပေါ့နော်
多真的叫我们队伍，咱们都表达也的蛮的也的面试的。跟你讲了也得打天嘛，偏的看讲了都摆晒的，讲了都偏的去摆的时候，地步样对到，我你都偏路没路也没定来哦，我你都偏没破别，跟你讲了白路嘛没定来哦。到他妈路的巴来水的干嘛？那呢，看到那都清干的。看到那多的是呢，那是白的过的那嘛也安什么？但是我你都都天嘛，现在那边闹白嘛，讲啥都是演的，阿妹。然后那个把都破别清楚的啥，要记得干嘛？偏的就那的要破别清楚的干嘛？我你都偏没破别，跟你讲了不路嘛没定来哦。白老那的偏装白拉呢，那到谁干的呢？看到拉下去的干嘛？对不？没说干嘛对不？没说干嘛拼的啦。啊，别的呀，没说干嘛老的路单天嘛，偏没干嘛对不？偏对了，把那是那个讲到天嘛，我你都偏西的路单个多对了。他们等下西的路也得打嘛，偏对了。当然肯定，哎了，讲到我一买路讲到旁边那个讲到么他妈什么搞那呀，对呀了，对的。大家跟你讲到你那标准呢，没说的，这个偏的看，半边说啥嘛看我路阿拉别好。讲到我偏的看，半边讲到那看到我半边，看到那讲到我半边说啥，我跟你讲到标不的路阿拉边。哎，我们好对不？所以，看到拉下来干嘛没说呀？没说对嘛？没不，所以讲啥呀？跟你讲到那阿边讲的，讲到也偏个旁边吃饱嘛，来跟你讲到你那标边吃那偏的。大跟你讲到电脑单呀，比如等你比如偏来说的干嘛？跟你偏的看也，偏的看半山的路没好说，明明得到明明3岁的路啊的路，跟你电脑的个记得干嘛？他看着比如偏来说的干嘛？故意路通路呢，但电脑的多了也得免息的。哦，电路机的电脑嘞都路安现在都路的，啊没有对面把那天嘞都路的，都路的，巴斯达嘞都路些，现在都路的，啊没有包喏，对热出包喏，这个通常现在也跟你电脑的嘛路的也的，啊面积对了也的，跟你讲了对了，对的。然后嘛，看起来嘞，俺个事故，就那年的小老八千呢，你嘛不如一他来说的干嘛？啊，得新来的，得看片破路啊，新的，对的嘞，得看片破路嘛，对的，都讲啊，得新的皮子。对的，别是得看片3多母一的，新保路标喏，新保路把标的是在干嘛去？啊，得新的片的看对不对？对的片的看对不对？对的别是新的别是过了对片的什么？新保路的标业了，跟你讲到的标业了，讲到也龙安给啥的吧？龙面的那单，啊，得新的嘞，古白对，古米大树对，古大的米的对。对比说的路都靠背了，阿杜巴都就样的，欧洲那个是当古董么喏，现在了搞到木的了，这那原来没布的，现在听到啊，阿杜巴差一步路背嘛来的，啊，阿杜巴就是当背嘛不，把我们布的没得是当背嘛，把我们布的了，阿杜巴差不多来，哇，现在路标看到差不多，来阿杜巴差了，把叫你来么喏，没得不都嘛没有比他嘛没布喏，没看到包你了什么都嘛在嘛没布，那时候听到的就来的那个话没有布都就背嘛，把我们布来了。咱们西部路把标来是在干嘛？啊，得新的片对不对的？对的片对不对的？对的别是新的别是看到对不对？是多少标了？标起来都要看到的，可能片都是隔壁的。片摆的时候都对不的，俺那片摆的都来俺摆的时候都对不的。讲到我们标业了。啊，可是老讲到我旁边的啥，讲到那的苏当的年嘛，我看为俺比不喏。跟你讲了嘛，教育是样的故事的。讲了也，你把你个毛的嘛，你把带有嘛，讲了教育的什么比嘛，我所以的没不，那边的帮我几个拿的教育进步嘛，跟你讲了，俺还没有那点也来免息的。对你讲了，也许呢，特别多的呀，家里爱我的拍个姑的干嘛，家里嘛要的干嘛，你们都带了的干嘛，特别多的呀，把那个教育嘛，过了。讲到对了没？教育问题的，那什么过了我考的，也许我把标来说的干嘛？把教大里面对的雷姆单个面没有教你家的呢，对老那也老用起去对了嘛，没许多不啦，什么？也许啊，都是个比他那样的，比那样的对了，对不对？跟你讲到也得打嘛的，处理对不对？讲到得新的得打我记得干嘛？把嘛教谁呀？么好的雷姆单个了，你也个嘛跟你讲到教你的。Aku di Brisbane mah cycle lombo no, lama so luda chao to ni la. Dah memang chao saya le kau no, dekat sana ciri home ni,
当我哋路边嘛写的，没的比嘛路的对了，没写的，照谁来讲呢？照没是照谁讲呢？没路无所来没路，阿妹。这个为的嘛，都多了干嘛？耶稣啊，把表了谁来干嘛？哎的那个硬性，那个真实的干嘛？哎的那样硬多的，什么讲啥呀？跟你讲了对了，对的。跟你讲了呀，得到我记得干嘛？送一不办起来，苗讲跟你讲了送一的嘞，送一办说啥讲了没送一个，照办说啥讲了没照个。当然跟你讲了，哎的嘛，跟你讲了你嘛，路掉个没的不？那的嘛记得干嘛？啊，给哎罗雷姆单带的嘛拉的干嘛？没说不罗没来咯，没的干嘛？没说不罗没来。哎罗们雷比姆单带看来的干嘛？啊，谁没比姆的哎嘛？米大叔别的那，老别的那皮的干嘛？大的米的别的那皮的干嘛？没说不罗没来。他看来教育嘛，他看来话的考么啦？003吧，那没吧，那讲了罗么啦？没说的考么啦？跟你他妈都看要多的，不他妈白嘛？耶稣是嘛？都耶稣个多么努力看嘛？都嘛都看要多的。但是耶稣个都努力了嘛？耶稣个多对了看嘛？都也的单个教育性单个都别的那块偏的看别的别的。但跟你讲了也得大家明明个就是嘛，这别的那个偏心没说明明的都看了没有嘛？但是看到呢，太嘛情感没说也没说后面的块偏的个别嘛别的。大家嘛路掉不路偏的虽然讲，啊给的嘛讲了那心没说讲了看到呢就到哎嘛嘞。看到了哎你没有嘛？来木头带你多哎你了，就那看到呢就多哎嘛了。表情呢看到天嘛都谁抢没西比啦？那么多的讲起个新保罗，把比如俺的现在看不到那个，对的看不到那个，看到这批的谁嘛？多白钱嘛，表的来路记得干嘛？等你讲了，对了的嘛，别在那批啦。得叫打啥呀？不得叫打么啥？得叫第二月别啥么？得叫第二钱，等你那你说，因为他妈一记的。चलो दे बाबूरा बारे प्योता रे मैं दीनी ये दी उत्ते तारे तो भाई बानी ने सो उत्ते तारे दे ये सुने ने हम कौन होने रे कौन के लिए मुए तो मनो अम्यू में प्योता रे एलो अम्यू में प्योलो नो सो शिबोलो बाबूले सुने गने चलो अते शिक्षा बाहर पे अते शिनी डाले बोनो एरा म्यू रे ता साबु या ते असी भी बरे मुए जे नहीं या बु या ते गने चलो अते शिनी डाला तो मे ने ला शिबोलो मे चिना गने चलो का जो मते शिना खना ले ते प्यो शिबो ते गने चलो अते शिनी डाला सो शिबोलो मेरा अता सालो अता मसालो लो क्यों रा मेरे अता मसाता हो बोनो हिंदू ये सालो ले हिंदू ये बे सालो मेरे अता सा चाम ये मकाओ को ता दिलो फिर बाजे ने पेतना फिर दिनो रे मा अने शिबोलो नसो दिसगाओ तो प्यो चिन फिर ना तेरो ना या ते प्याने पैसा रे ना ते शिनी फिर तेरी फिर खडो ते फिर में तो प्यो रा फिर ता किनी चोरो ये ते ताते मा खोंबले ने ते से रा मेन शी रे तू म्या को पिति से रा मेन शी रे को प्या को दिया चाओ नाम ले बिसु तू म्या को पिति ने उमा ngaya luya te ta the ma sa bu thong bu twe ba te shin le lu twe ro pyatana phi ma mya ji ne ya ka lo ko twe bi ma te shin le lu twe ro a mye la pyatana phi o ma be da ba me chun lo chma ya te ha phya re kya twe phi de I belong to God God belong to me bo no nga phya ko pan sa phya le nga ko pan sa le so ti de lu twe ro bai do ma lo ka ji ma pyatana ma phi o ba ma le chaw sam lu le mu dai blo phe la khrit do ye the ma te shin me so me so ya o min le da ko phya de kya pe ma phi de照片那呀，这个把嘞，ကျွန်တော်တရားပွားတိကစင်ချဘူးရတခုပါလဲဆိုတဲ့အခါမှာကျွန်တော်ကြောက်ရမှာဖျားဖြစ်တယ်အာမင်ကျွန်တော်လမ်းရမှာဖျားဖြစ်တယ်တရားစီမဲ့လူကဖျားဖြစ်တယ်လူတွေမဟုတ်ဘူးလေမှုတိုင်းတာကလေးကျွန်တော်ပြည့်စည်လို့မရဘူးခန္ဓာနဲ့အသွေးကိုတတ်နေတော့လဲကျွန်တော်ဝိညာဉ်ကိုမတတ်နေတဲ့ဖျားတဲ့ကိုကြောက်ယူပါဆိုကျမ်းစာပါပြီးတာဒါကြောင့်ကျွန်တော်ကြောက်ရမှာဖျားဖြစ်တယ်ကနေ့ကျွန်တော်ကြောက်ရမယ့်ဖျားကိုတော့မကြောက်ဘဲနဲ့ကျွန်တော်စားဖို့တောက်ဖို့မိသားစုရဲ့တာသမီးရဲ့ရေးပဲကြောက်ရွံ့နေကြတယ်အလို့အစင်မပြေမှာပဲကြောက်ရွံ့နေကြတယ်အဲ့ဒါမျိုးတွေတော့ကျွန်တော်မှလူတယ်ဒါပေမဲ့ခရစ်တော်ထဲအနိုင်ပါဖျားတဲ့ကံအစေပြေမှာခုပေးမှာဖြစ်တယ်ခရစ်တော်ကိုဆက်ကပ်ပါခရစ်တော်ရဲ့ထဲမှာပူဇော်ပါသူ့ကိုယုံကြည်ပါသူ့ကိုစိတ်ချပါဒါသူလက်ဝါးကားထဲမှာငါပြီးပြီငါလွတ်ပြီးသားဖြစ်တယ်မိတ်ဆွေအတွက်ဆွေးမတော်ကြော်ညာပြီးသားဖြစ်တယ်အဲ့တော့မိတ်ဆွေပူစရာမလိုပူစရာဖျားတဲ့ခင်ကျွန်တော်ကြောက်နေသလားမကြောက်ဘူးလားဆိုတာပဲဒါရှင်ဘောလို့ရဲ့သူရဲ့ခန္ဓာနဲ့ပတ်သက်လို့သူဝန်ခံတဲ့ຢာကိုခရစ်တော်တို့လဲလာနေတာဖြစ်တယ်။နောက်တစ်ချက်ကြည့်အောင်တိကောအခန်းကြီး3အငယ်20မှာပေါလုဖြစ်အာပေါလုဖြစ်စေတဲ့ကေဖဖြစ်စေဤလောကဖြစ်စေအသက်ရှင်ခြင်းဖြစ်စေတဲ့မြတ်မောအရာဖြစ်စေနော်လာလတတ်တော့အရာဖြစ်စေတဲ့ခတ်သိမ်းသောအရာတို့တွေတင်တို့အဖို့ဖြစ်ကြ၏တဲ့ဒီမှာနော်ဂဏေကျော်တို့ရဲ့တက်တာထဲမှာပေါလုဖြစ်စေအာပေါလုဖြစ်စေဘယ်သူဖြစ်စေတင်တို့အတွက်ပဲဖြစ်တယ်တဲ့
그래도 저는 정말야 됐다 블루뮤 루레로 메이레 가마 저는 땡에 때 저는 대신이라 피하게 저는 때 대신에 되죠 피하게 저는 테마시에 피하 땡로 때 피데 땡에 저는 때 피데 그래서 심벌로ပြောချင်တာ 그래 저는 야 됐다 떼어내 떼어 오빠마 유가 콩아 유부야 돼 그네 피하게 하루로 시다 피데 다가리를 저는 고래 못 산들로 두네 못 산들로 저는ပြောတာတယ် 다음에 저는 루리야 됐다 발레 소리야 가마 떼어내 떼어 어때 대신부 여대 그네 피하게 하면 마타비다 피데 저는 대신이야 떼 피들로 떼 대신에 저는 어때 피데 바피로를 소리야 가마 저는도 아정스에 됐다 테마 크도다 대신에서 두 크도 비그니 저는 야 됐다 테마 루루루 야래 마이다라 ဖွဲ့လို့ရတယ်ခွန်အားပေးလို့ရတယ်ကြီးထွားလို့ရတယ်ကူညီလို့ရတယ်ပြောနေတယ်အဲ့ဒါကိုရှင်ဘောလို့နည်းနည်းပြောနေချင်းဖြစ်တယ်တင်တို့တွေလည်းခရစ်တော်အဖို့ဖြစ်ကြ၏ခရစ်တော်တွေလည်းဖျားသခင်အဖို့ဖြစ်ကြ၏တဲ့နောက်ဆုံးတစ်ချက်မှာဗာလဲဆိုတဲ့ကမှာဂရိကျွန်တော်အယောင်စတဲ့ဟာခရစ်တော်အဖို့ဖြစ်တယ်တဲ့ခရစ်တော်တွေလည်းဖျားအဖို့ဖြစ်တယ်တဲ့ဒါကနေ့ကျွန်တော်အဲ့ဒါကိုဖျားသခင်ရဲ့ဖျားသခင်အကြံစီလေးတွေဖျားသခင်အလိုတော်လေးကိုသူ့ရဲ့တမန်တရားကိုသိဖို့ရတဲ့အင်မတန်မှအရေးကြီးတဲ့အရာကိုဒီနေ့ကျွန်တော်တို့ဒီကနေကျွန်တော်တွေ့ရတာဖြစ်တယ်ရှင်မသက်ခရစ်ကြောင့်အခန်းကြီး73ကိုကြည့်တဲ့အခါမှာဖျားသခင်ရဲ့ပိုင်ဆိုင်မှုပေါ့နော်ကျွန်တော်တို့ဖျားသခင်ကိုပိုင်တယ်ဖျားလည်းကျွန်တော်တို့ပိုင်တယ်ဆိုတော့ဆိုဒီဥပမာလေးတစ်ခုအနေနဲ့ဒီနေ့ခရစ်တော်ကနေ့ကျွန်တော်တို့ပြောထားတဲ့အရာကိုကျွန်တော်တွေ့ရတာဖြစ်တယ်ကောင်းကင်နိုင်ငံကြီးတဲ့ပြည်လည်နဲ့ခြားတော့မျိုးမျိုးတော့ငါတို့ကိုအုပ်တော်ပိုက်ကုန်နဲ့တူတယ်တဲ့ငါနဲ့အပြစ်ရှိတော့အခါတငါတဲ့တို့တွေကုန်းပေါ်တို့ဆွဲတင်၍ထိုင်လက်ကောင်းသောငါကိုချင်းတဲ့တို့ရွေးချယ်ထက်ထား၍မကောင်းသောငါတို့ကိုတဲ့ပြင်တို့ပြစ်ချလိုက်ကြ၏ထိုနည်းသူကဘာအဆုံးနဲ့ကောင်းကင်တမန်တို့တွေဆင်းလာပြီးလေဖြောင့်မတ်တော်သူတို့ကိုစိုးတော်သူတို့နဲ့နှုတ်ယူထား၍တဲ့ဒီမှာဗာလဲဆိုတဲ့အခါမှာကနေ့ကျွန်တော်ရဲ့တက်တာထဲမှာဘုရားသခင်ရဲ့ကောင်းမြတ်ခြင်းအကြောင်းပေါ့နော်ဘုရားသခင်ပိုင်ဆိုင်ခြင်းရဲ့တန်ဖိုးဘလောက်ကြီးမားလဲဆိုတော့ကျွန်တော်အနေနဲ့အနည်းငယ်ဝင်ငါချင်တာဖြစ်တယ်ကျွန်တော်တို့ဘုရားသခင်ကိုပိုင်ခြင်းဘလောက်တန်ဖိုးရှိတယ်ပေါ့နော်ဒီမှာဗာလဲဆိုကောင်းကင်နိုင်ငံတော်ကပိုက်ကိုချတော့ငါတဲ့တယောက်နဲ့ပတ်သက်ပြီးပိုက်နဲ့ငါးနဲ့သူနိုင်ထားတာဖြစ်တယ်ကနေ့ကျွန်တော်ရဲ့တက်တာထဲမှာခရစ်တော်တငါတဲ့ဖြစ်ရင်ကျွန်တော်တို့ဘာဖြစ်ရမှာလဲငါဖြစ်ဖို့လိုတယ်တငါတဲ့ကငါကြိုက်တာကြီးကိုဘာဖြစ်လို့သူကတငါတဲ့နဲ့အဲ့ဒီငါအကြောင်းပြောတယ်လဲဆိုတော့တပြည့်တော်တဲ့တော့ပုံနာလေလားသူကတငါတဲ့လေအခုဒီမှာဆိုတခြားသမီးပြောမှာသူကဥပမာကိုဒါပေမဲ့တငါတဲ့နဲ့ငါကိုပြောချင်ပါလဲဆိုတဲ့ကမှာယေရှုခရစ်တငါတဲ့ကကြိုက်ဆုံးငါဖြစ်တယ်တော့ကနေ့ကျွန်တော်တို့ဘုရားသခင်ကနေ့ကျွန်တော်တို့ပိုင်ဆိုင်ပြီးဖို့ရတဲ့လူအပ်တဲ့အရာတစ်ချက်ပါလဲဆိုတဲ့ကမှာဘုရားသခင်ကြိုက်နေတဲ့လူဖြစ်ဖို့အရေးကြီးတယ်ကနေ့ကျွန်တော်တို့ကငါဖြစ်ဖို့အရေးကြီးတယ်တငါတဲ့ကကြိုက်ဆုံးငါပဲငါကပဲตัวသိမ်းမှာငါကပဲตัวတုံလောင်မှာငါကပဲตัวယူမှာကောင်းကင်နိုင်ငံနဲ့တူတယ်တဲ့ပိုက်ကို6တော့ကောင်းကင်တို့ဒီကောင်းကင်နိုင်ငံနဲ့တူတယ်ဆိုပြောထားတာဖြစ်တယ်ခဏကောင်းကင်နိုင်ငံကိုဝင်စားဖို့ဆိုတာဘာလဲဆိုတဲ့အခါမှာခဏဘုရားသခင်နှစ်သက်တော်တူဖြစ်ဖို့ရအတွက်အရေးကြီးတယ်ဘုရားသခင်ကြိုက်နှစ်သက်တော်တူဖြစ်ဖို့ရအတွက်အရေးကြီးတယ်ကျမ်းစာမှာဘုရားသခင်နှစ်သက်တော်တူဘူးလားကျွန်တော်အမြဲရှင်းတော့ကျမ်းစာမှာဘုရားသခင်ကသူနှစ်သက်တယ်သူကြိုက်တယ်လို့ပြောတာလူအမြဲရှိတယ်ဒါပဲဒီထဲမှာအရေးကြီးဆုံးခရစ်တော်ပဲဘုရားသခင်ကြိုက်နေတဲ့ရာငါကြိုက်နေတဲ့ချစ်မြတ်နိုးတဲ့သူကယေရှုကိုပြောတယ်သူကနိချင်းခံရကောင်မနော်ဒီမှာခဏကောင်းကင်တဲ့အတန်ထွေးပြီးငါချစ်မြတ်နိုးရဖြစ်တယ်ဆိုသူပေါ်ပြတာဖြစ်တယ်ဒါတော့ခဏကျွန်တော်ရဲ့တက်တာထဲမှာဘုရားသခင်ချစ်မြတ်နိုးတော်သူဖြစ်ဖို့ရတဲ့အရေးကြီးလာတယ်ကောင်းကင်နိုင်ငံရဲ့ကောင်းမြတ်ချစ်ဘုရားသခင်ကခဏကျွန်တော်တို့သူရဲ့စိတ်ထဲမှာဝင်စားဖို့ဆိုတာဘုရားသခင်ကြိုက်နေတဲ့သူဖြစ်ဖို့အရေးကြီးလာတယ်အဲ့ဒါဘာလဲဆိုတော့ခဏကျွန်တော်ရဲ့တက်တာထဲမှာကျွန်တော်တို့အနေနဲ့တော့မပြည့်စုံနိုင်ဘူးဘုရားသခင်ကြိုက်နေတဲ့လူကျွန်တော်မလုံနိုင်ဘူးဒါပေမဲ့ခရစ်တော်လုပ်ပြီးသားဖြစ်တယ်အာမင်ခရစ်တော်ကကျွန်တော်စီကြောပြီးသားတန်းရှင်းပြီးသားအဲ့လိုပြောတော့ကပြည့်လို့ဖို့ပြောတာတော့မဟုတ်ဘူးနော်တချို့လူမျိုးခံရတဲ့လူလည်းရှိတယ်ဂျေဇုတော်အကြောင်းဆိုပြီးမှလှုပ်ချင်တာရှောက်လုပ်နေတာအများကြီးရှိတယ်ဒါပေမဲ့ဒီအောက်မှာလာအောင်မှာပေါ့နော်ကျွန်တော်ရဲ့တက်တာထဲမှာဘုရားသခင်ကြက်နေတဲ့ဖို့ရတဲ့လူအပ်တယ်တငါတေရဲ့အကျက်ဆုံးငါဖြစ်တယ်လို့ဘုရားသခင်ကကြိုက်ဆုံးရတယ်သူ့ရဲ့သားတော်ပဲဖြစ်တယ်သူ့ရဲ့သားတော်ကျွန်တော်ရဲ့အဲမှာကျင့်ဝတ်မယ်ဆိုရင်ကျွန်တော်အဲမှာရှိမယ်ဆိုရင်ကျွန်တော် automatic ကောင်းကင်နိုင်ငံသားတွေဖြစ်တယ်အာမင်ဒါကနေ့ဒီသူ့ရဲ့ဥပမာလေးတစ်ခုအဖြစ်ကျွန်တော်နေနာပေးချင်တာဖြစ်တယ်နောက်တစ်ချက်အနေနဲ့ကျွန်တော်ဘုရားသခင်ကိုပိုင်ဆိုင်ပြီးလို့ပြောတဲ့အခါမှာကျွန်တော်တို့ဘုရားသခင်ဝိညာဉ်နတ်ဆိုရဲ့ဝိညာဉ်ကိုခွဲခြားတတ်တယ်တဲ့ကျွန်တော်ခွဲခြားနိုင်လားအန်တီခရစ်ရဲ့ဝိညာဉ်နဲ့ခရစ်တော်ရဲ့ဝိညာဉ်ကိုကျွန်တော်ခွဲခြားနိုင်တယ်တဲ့ဘုရားသခင်ကိုတာတည်တဲ့လူ if I belong to God ဘောနော်ကျွန်တော်ဘုရားသခင်ကိုတော့ကျွန်တော်တည်မယ်ဘုရားသခင်ကကျွန်တော်ကိုပိုင်မယ်ကျွန်တော်လည်းဘုရားသခင်ပိုင်မယ်ဆိုရင်ကျွန်တော်ကဝိညာဉ်ဆိုးဝိညာဉ်ကောင်းမကောင်းကျွန်တော်ခွဲခြားနိုင်တဲ့အခွင့်ကိုဘုရားသခင်ပေးထားတာဖြစ်တယ်
ကနေ့ဝိညာဉ်ဆိုးကာလဖြစ်တယ်တကယ်တော့ဝိညာဉ်ဆိုးတဲ့အင်မတန်မှလှုပ်ရှားတဲ့ကာလဖြစ်တယ်ကနေ့နောက်ဆိုးတော့ကာလမရောက်ခင်မှာ right ချမရောက်ခင်ဝိညာဉ်ဆိုးရဲ့အသင်းလှုပ်ရှားမဲ့ကာလရောက်မှာဖြစ်တယ်ကနေ့ကျွန်တော်ခွဲခြားဖို့လည်းလိုအပ်တာကောင်းကြီးကနေဝိညာဉ်ဆိုးတွေကအိုးကဘာဦးမဆက်ကလေးကမြေကြီးမှာဆေလို့ပြတာတာမဲ့သူ့အလို့လည်းယာထူးတွေပြက်နေတာတနေ့တော့ပုံမြချင်းတက်ကြတော့ဟောက်ပြီးမှရှာအခုနောက်ကျရင်တရားဟောဆရာလို့ပြောလောင်းမှာနောက်ဆိုတရားဟောဆရာလို့ပြောမရရင်ဘာလို့မလဲဆိုတဲ့အခါမှာခရစ်တော်လို့ပြောလောင်းမှာငါတက်ရှင်တော့မင်းတို့ယုံကြည်တဲ့ anti the Christ ပေါ်မှာမရှိရဆိုတာငါပဲဆိုမှပြောမှာအဲ့တော့ဒီကျွန်တော်ခွဲခြားတတ်ဖို့ရတဲ့လိုအပ်လာပြီတဲ့ဒီမှာကြည့်တဲ့အခါမှာတိရောအခန်းကြီးအခန်းကြီးလေးအငယ်တိကနေကြည့်တဲ့အခါမှာချစ်တော်တို့တဲ့ခတ်သိန်းသောစိတ်ဝိညာဉ်တို့ကိုမယုံကြနေတဲ့စိတ်ဝိညာဉ်တို့တဲ့ဖျားတဲ့ခင်နဲ့ဆက်ဆံတယ်မဆက်ဆံတယ်ကိုစုံစမ်းကြလို့အကြောင်းမူကမိစ္ဆာပရောဖက်အများတို့တွေဤလောကတို့သွားကြပြီးတဲ့ဖျားတဲ့ခင်ဝိညာဉ်တော်ကဘယ်တို့တိနိုင်တနည်းဟုမူကားတဲ့အဲ့ဒီမှာနော်မိစ္ဆာပရောဖက်တွေနောက်ဆုံးမှာအန်တီခရစ်ရဲ့တပည့်အများကြီးဒီမှာဆေလို့ထားတယ်တဲ့ကြည့်ကျွန်တော်အားလုံးလက်ခံတာဟာဟိုဆရာဟောတယ်ကောင်းတာပဲဟိုဆရာဟောတယ်ကောင်းတယ်သူတို့အများကြီးမားတာမဟုတ်ဘူးလားနည်းနည်းပဲမားတာအဲ့တော့ကိုကသိရမယ်ဒီပြောဟောတာဒီမာနဲ့လူတယ်ဒါကြောင့်ဒီနှုတ်ကပတ်တော်နဲ့သူမပြည့်စုံတဲ့ကြောင့်သူကဘာဖြစ်မှန်ကားတဲ့ဓမ္မဟောဆရာတော့မဖြစ်နိုင်ဘူးဆိုတာကိုသိရမယ့်အချိန်ကလောက်ရောက်ပြီကြည့်ကျွန်တော်ကြားသူများအလုံးကိုဟောပြတဲ့နှုတ်ကပတ်တော်ပဲဆိုအားရပါရလက်ခံထားတယ်ဒါမဲ့ကျွန်တော်စင်ချီပါနှုတ်ကပတ်တော်စင်ချီတော့သူတို့မင်္ဂလာရှိဆိုပဲကြားဆောင်ပါပြီလားစင်ချီအောင်မေဖို့ရတဲ့ခဏကျွန်တော်မှတောင်းရှိပြီးသားပဲဒီတော့ဘာလို့လဲဆိုတော့ကမှဘုရားခင်ဝိညာဉ်တော်ကိုဘယ်လိုသိနိုင်တဲ့နည်းဟုမူကားတဲ့လူစားတိအပြည့်ကြွလာတော်မူတော့ယေရှုခရစ်ကိုဝန်ခံတော့ဝိညာဉ်မိတကားတဲ့ဘုရားသခင်နဲ့ဆက်ဆံရေးတဲ့ဒီမှာနော်ခဏခရစ်တော်လက်ဝါးကားတဲ့မှာအသေးခံခြင်းရှင်ပြထမြောက်ခြင်းကိုအဲ့ဒီဆိုကောမလက်ခံယုံကြည်တဲ့သူရဲ့တက်တာဝိညာဉ်ကဘာလဲဆိုတော့ကမှဘုရားရှိခိုးလာတော့ဝိညာဉ်ဖြစ်တယ်တဲ့ပြောချင်တာဒီမှာရှင်းရှင်းလေးလေးပဲနော်ယေရှုခရစ်ဝန်ခံတော့ဝိညာဉ်ဟုမူကားတဲ့ကနေ့ယေရှုခရစ်ကိုလက်ခံယုံကြည်တဲ့သူတာလင်ကနေ့ဖျားရှင်မလာတော့ဝိညာဉ်ဖြစ်တယ်အာမင်ကနေ့ယေရှုကိုလက်မခံတဲ့လူတွေအများကြီးရှိတယ်နော်မောယုံမင်းကြီးပါလုံးဝလက်မခံတဲ့အိမ်မတော်မူခံတဲ့ကျွန်တော်အနေနဲ့ပြောချင်တယ်ယေရှုခရစ်ကိုလက်မခံတဲ့ဖျားကြီးတားတော်ပြီးငါတို့လက်ဝါးကားထဲမှာတိတ်ခံရှင်မြတ်ထောင်းမြောက်တယ်တိုးရက်နေ့မှာသူရှင်မြတ်ထောင်းမြောက်တယ်သူရက်ချလောင်းမှာဖြစ်တယ်ငါတို့ပြန်ခေါ်မှာဘူးတဲ့ဘုံစင်းစင်နဲ့ဖိန်ရနေတဲ့ကနေ့လောကကြီးမှာဆင်းသက်လာမှာဖြစ်တယ်သူကိုယ်နဲ့တရားစီရင်မှာဖြစ်တယ်ဆိုတော့ကိုလက်မခံတဲ့သူကိုခဏကျွန်တော်လက်မခံတဲ့ဆိုတော့ကျွန်တော်အနေနဲ့ပြောချင်တယ်အဲ့ဒါအန်တီခရစ်ရဲ့ဝိညာဉ်ကခဏကျွန်တော်ရှင်မှာလာနေတာကျွန်တော်နားမလဲလို့တချို့ကဘာပြောလဲဆိုအင်္ဂလိပ်စာတင်ချင်လို့ခေါ်ထားတာဟုတ်တယ်တဲ့အဲ့ဒီအန်တီခရစ်ရဲ့ဝိညာဉ်ကိုအင်္ဂလိပ်စာလေးလာကျွန်တော်ခေါ်ထားတယ်လို့အမြင်ရှိတယ်အောက်ဆရာကောင်းတာအင်္ဂလိပ်စာတိချင်တော့လူဖြူတယ်လေအင်္ဂလိပ်စာရောက်ကောင်းတယ်အင်္ဂလိပ်စာတိချင်လို့ခေါ်ထားတယ်တခြားခေါ်တာမဟုတ်အန်တီခရစ်ရဲ့ဝိညာဉ်ခေါ်ထားတာခရစ်တော်ကိုမယုံကြည်တဲ့လူတွေခရစ်တော်နဲ့ပတ်သက်ပြီးညှင်းပယ်တဲ့လူတွေရဲ့ဝိညာဉ်ကိုကျွန်တော်လက်ခံဖို့ရောက်တယ်မဟုတ်တော့ဘူးအဲ့လိုလက်ခံတဲ့လူကအန်တီခရစ်ကိုလက်ခံနေတာဒါတော့ဒီချမ်းသာကျွန်တော်ရှင်းရှင်းလေးပဲနော်ကျွန်တော်ရဲ့အသက်တာထဲမှာဘာမှခက်ခဲတာမဟုတ်ဘူးဖျားရှိကလာတဲ့ဝိညာဉ်ကခရစ်တော်ကြောင့်တက်တဲ့ခါမှာတခြားကြောင့်တက်တဲ့ခါမှာမဟုတ်ဘူးခရစ်တော်ဘယ်လိုမျိုးခရစ်တော်ဖြစ်လဲငါတို့ဘယ်လိုအသက်ခံလဲရှင်ပြထောင်းမြောက်လဲဆိုတော့တက်တဲ့ခါမှာနောက်ဆိုဒီဘယ်တန်ချီကာလာလဲတက်တဲ့ခါနဲ့ဘာပေါ်လာမအဲ့ဒါလည်းခရစ်တော်ကြောင့်တက်တဲ့ခါမှာတခြားကြောင့်တက်တဲ့ခါမှာမဟုတ်ဘူးဒါကြောင့်အဲ့ဒီခရစ်တော်ကြောင့်တက်တဲ့ခါနဲ့လူကဖျားတိကရှိမလာတော့ဝိညာဉ်ဖြစ်တယ်ဆိုတော့ကျွန်တော်သိဖို့ရတဲ့လူရတယ်ခရစ်တော်ကိုကောင်းကောင်းမလက်မခံတဲ့လူတွေကျမ်းစာမှာဒီကမေဂျာအနေနဲ့ရှိတယ်သုံးပါးဆိုဖျားနဲ့ပတ်သက်မေဂျာရှိတယ်ဒီကျမ်းစာနှုတ်ကပတ်တော်တခုလားဖျားတခင်မို့တွေးထားတယ်ဆိုတော့လက်မခံတဲ့လူတွေရှိတယ်သုံးပါးဆိုဖျားကိုလက်မခံတဲ့လူတွေရှိတယ်အဲ့ဒါမျိုးဆိုတော့မေဂျာနဲ့ပတ်သက်ဆိုင်တဲ့အရာတွေဖြစ်တယ်ပေါ့နော်ဒါကြောင့်အဲ့ဒါကိုလွဲနေရရာတွေကကျွန်တော်လက်ခံဖို့ရတဲ့ကျွန်တော်အနေနဲ့အားမပေးဘူးဒါကြောင့်ကျမ်းစာမှာကျွန်တော်အားမပေးတော့မကျမ်းစာမှာလည်းအားမပေးဘူးအန်တီခရစ်ရဲ့ဝိညာဉ်ကအများကြီးလာပြီတဲ့နည်းနည်းပြောတာမဟုတ်လားအများကြီးလောကကြီးမှာဆင်းသက်လာပြီဆိုတော့ကျွန်တော်တို့ပေါ်ပြနေတာဖြစ်တယ်ဒါကြောင့်မိမိအသက်တော်မိမိစမ်းစစ်ဖို့လိုအပ်တယ်ကျွန်တော်ဖျားတဲ့ဝိညာဉ်ကိုနားလေပြီးဖျားတဲ့ဝိညာဉ်ဖြစ်တယ်ဆိုတော့ခံယူတဲ့လူကဖျားတဲ့ကောင်းချီးပေးမှာဖြစ်တယ်အန်တီခရစ်ရဲ့ဝိညာဉ်ကိုလက်ခံတဲ့လူကဆုံးရှုံးချလို့တွားမဲ့လူတွေဖြစ်တယ်သူများနဲ့မတူဘူးတဲ့တော့ဘယ်လိုပဲဖြစ်သူများနဲ့တူမှာမဟုတ်ဘူးသူအန်တီခရစ်ရဲ့ဝိညာဉ်ကသူများကိုတိုက်ဖို့ရတဲ့ပြဿနာရှာဖို့ရတဲ့သွားလုံးမှာခရစ်တော်ရဲ့ဝိညာဉ်ကသူများကိုငြိမ်းချမ်းပေးမယ်သူများကိုကောင်းချီးပေးမယ်ဝိညာဉ်ဖြစ်တယ်သူများကိုလူချက်ခွင့်ကိုပေးမယ်ဝိညာဉ်ဖြစ်တယ်ဒါနဲ့အန်တီခရစ်ကြောင့်ဘာလဲဆိုတော့သူများကိုတိုက်ခိုက်အောင်ပြဿနာဖြစ်အောင်ပြည့်စည်အောင်လုံးမဲ့ဝိညာဉ်ဖြစ်တယ်ဒါကြောင့်သူရဲ့လက္ခဏာဖြစ်တဲ့ကနေကျွန်တော်ကြည့်လို့ရတယ်ဆိုတော့ကျွန်တော်အနေနဲ့ပြောချင်တာဖြစ်တယ်နောက်ဆုံးတစ်ချက်ပေါ့နော်
马在看就是多年类似这个呢，类似炒股，给你偏的偏给你讲那个本老的，搞的哎呀背他来不喏，偏的就搬上来，所以说直接干嘛？你妈把来说的干嘛？外他都搬到路边他了，给你讲什么呀？这大天嘛，外他都搬到个亚到肚皮部也记了，偏的给我搬上来路边他干嘛？讲到什么嘛？外他都搬到个讲到对比，所以路的皮部也记了，别的。但那个嘞。刚给那个老的来，我查到办的你注意的，抽办的最老多的，他判碰欧耶，我们到现在多边呢，亚达他们个洋耶，土来个味道一的，但那个刚给那个老的面到不来都个下到工地呢注意的，都个土工地的路啊碰太到不来个，最老个多耶，明明的亚达他们都个洋边的土不来个味来一的，对吗喏？跟你讲到偏的看过。偏看我个办事，我那都办事的路标的干嘛？讲到这点呢，我查到把那个对的路标不一致的，阿妹。讲到表面咯，看到个这个来看也是的情况，因为他们弄他的，因为他们都土车了，这道偏那个背了背的，阿妹。我没有这道背了背的，一点这道我们看上的路也这道，身上我的路也得背的。看到给定办事呢，来看有几的路也这道的嘛，一点一切一点看嘛不喏。我们眼来看个人家里边，都也得打都把都表现出来的。那么其他的看我们看到给的办些人来看有起来路也得打的嘛，土车了得打的。啊，免得得看起来，免得问啊起来，免得期末起来路也得打的。哎，他妈起来把那土来出来干嘛？我查到把那个对了路掉那土来的，阿妹。那了么呢？我查到把了喏，破查的把那个，谁个标准没得到对了，学得到对了，学不来。老的对到多对了的，没标了就是，偏的给我搬上来说了，哎，那没有对的路口了，叫那对了，哎，如果把路来说了干嘛？都对了，那他卡来边个都是嘛，洗的哎呀啊，路上边嘛，哎，来过我们也没搞都回来的，跟你讲那路不了，偏的把这个嘛，业绩都叫那当嘛，洗的面也弄啊，买那呗，偏没这个没讲嘛，偏洗啊。啊，业绩的呢，偏不他妈呢，他样的，偏不对面偏高面找偏我看上他的路条也在打的嘛，是的嘛，也弄个说明嘛，偏我把他妈呢，他的路皮部业绩了，都说我们多路来呀的，没路来呀的，得看哪拿路呀，不少呀么不，我目标没有不喏，得都苦啊，路都苦标了么啊，没有给啥没有事的，没路来呀的，没多来呀的，大北面都过这个啊，业绩多少差别嘛，哎的。啊，人们就是说乌纱被的路了免洗的，哎，我标准了。跟那偏的跟我亚西的路条呀，那大本老的，我们的来说来讲，半大个亚到啥呢？对的，所以说，讲啥可能就能破标比他们。啊，路来了呀的，都嘛西的面呀，啊路大米的啊路包了，西的面围街啊路来车啊路都来了呀的，哎，我们亚么个都会了。跟你到江路也得到土桥了，得到偏的是路过了，江路也得到担不起的偏个亚西比的，担不呢。为了没压力啊，家伙跟你讲了压西比的，哎，我跟你讲哪里过得路的，哎，我那么来了，跟你看到的你家讲了电脑拉下马比的，哎，谁把电脑都拉下马比的，都个乌上马比，都个那样马比，都没写的路个都对我们无数的时候知道的呢，啊，别去那比的，那不来工地进来读的嘞，哎，这国家家多一多呢，不来个对了，对了个嘛，都是嘛，知道是啊，那个样比嘛，哎，这不来个样比的，哎，那都读呗，那这工比啊，不来说人就没有的，我。水是了变进变网络呀的铺呀的来不喏，教是了变对呀的来，咱们本来说了 ready 没的，多 ready 的看来身边的无有呗，刚给那个到偏的看下给你讲到对呀担不说，给你讲到身体是比的，咱们那我们对了路来免洗的，哎那我们对了路白都嘛刚给那无那么样，哎的偏的看到担不洗吧啦，俺有几个看到这个担不洗的看到皮吧啦，俺这个担不洗的也比俺别的这个都给的看到呗。我也哪有个都表来了呗，啊没有没有喏，看到那把在高面接讲的没事，哎那我跑大的路也在打天嘛，我们要去偏那个北嘛偏的，阿妹，当然的嘛，那说的那不喏，这前的那就那的那，的，都表情啊，的我他都把的那把对吧，人家表情呢，哎的我他的是哪里搞我他的木不喏，就路没的一点路没的，哎那我们对呀我。这个看到我了，我他来办了，都超过了我。多看到我面面对呀，我多帮上的那对呀的，多的人给了对呀的，不说的干嘛？多给了一包黑给了，没有把它多的，帮上这边都对呀的，就了没有的。
ဒါပေမဲ့ကျွန်တော်တို့ခိတ်မှာခရစ်တော်လက်ဝတ်ကားတယ်မှာအသေးခံရှင်ပြထောက်မြပြီးနောက်ပိုင်းမှာခရစ်ကျွန်တော်တို့မြင့်မြင့်တမတိခိတ်မှာသူမွေးဖွားလာပြီးမှသူအသေးခံသွားတာဖြစ်တယ်အာမင်အဲ့ဒါခရစ်ကျွန်တော်ဝက်ထားတော့ပါနေပဲဝက်ထားတော့ပါတော့တခြားပြောတာမဟုတ်အရင်ကတမဟောက်ခိတ်မှာသူကဝက်ထားပေးတာမတွေ့နိုင်ဘူးခရစ်တော်ကိုတိုးတင်ငယ်ကဲလို့တော့၎င်းပေါ့နော်ဘီပရိုဟိတ်ကဲလို့တော့၎င်းတိုးမှာဆိုကြီးမှုထောင်တော့ကြီးမှုကဲလို့၎င်းအမျိုးမျိုးသူတို့ကိုပြထားတာဝက်ထားပေးတာဒါပေမဲ့ခရစ်ကျွန်တော်တမတိမှာခရစ်ကျွန်တော်မြင့်မြင့်ကိုတွေ့စာတိပေါ်တော့ခရစ်ပဲလေဟမှာသူမွေးဖွားလာပြီးမှခရစ်ကျွန်တော်တို့လည်းဝါကနေမှာတေခံရတာဖြစ်တယ်အဲ့တော့ခရစ်ကျွန်တော်တို့အတွက်ဝက်ထားတဲ့ဘာလို့ဆိုတော့တခြားမို့ခရစ်တော်ကိုပြောနေတယ်ဆိုတော့တွေ့ရတာဖြစ်တယ်ယောမခန်းကြီး16အငယ်25ကနေ29မှာပေါ်ပြထားတာဖြစ်တယ်ကောနော်ရှေးကာလကပါလို့ဝက်ထားပြီးတော့ယခုမှထင်ရှားနေဖြစ်ရတဲ့လူမျိုးပေါင်းတို့ယုံကြည်နားတော်ကြမြတ်ကြောင်းတွေပရောဖက်တို့ကိုကြားလာဒီနေ့ညီတဲ့ထော်ရဖျားတဲ့ပညတ်တော်တိုင်းထိုသူအားတဲ့ပေါ်ပြရတော့နည်းနဲ့ရကိုဖွင့်ထားခြင်းကျေးဇူးတော်နဲ့လျော်စွာတဲ့ငါဟောပြောတော့အေဝံဂေလိတရားတည်တဲ့အဲ့ဒီမှာနော်ရှင်ဘောတော့ဗာပြောလဲဆိုတဲ့ကောင်ဝက်ထားတော့ရလို့ပြောတဲ့ကောင်မှာခရစ်တော်ကိုပြောနေတာဖြစ်တယ်အေဝံဂေလိတရားကိုပြောနေတာဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့အားပေးချင်တာဖြစ်တယ်ဒါကြောင့်ခနေ့ကျွန်တော်ကျမရဲ့တက်တာထဲမှာကျွန်တော်ကျမဖျားကျွန်တော်ကျမကိုပိုင်ပြီလားပေါ့နော်အဲ့ဒါအရေးကြီးတယ်ကိုယ့်ကိုမင်းကိုထုတ်ပါကျွန်တော်ကိုဖျားပိုင်ပြီလားဝယ်ထားပြီလားအဲ့တော့ဖျားသူပိုင်တဲ့လူတို့ကျွန်တော်တတ်မှတ်ပြီလားဆိုတော့အိမ်မတမ်းမအရေးကြီးတယ်ကျွန်တော်လည်းဖျားကိုပိုင်ပြီလားတန်ဖိုးရှိတဲ့ဝက်ထားတော့ဘာတော့ကိုကျွန်တော်ရပြီလားဆိုတော့ဆိုလည်းအိမ်မတမ်းမအရေးကြီးတာဖြစ်တယ်ဒါကြောင့်တကယ်ပဲမိမိရဲ့တက်တာထဲမှာကရင်တို့ကပတ်တော်မိမိအတက်တာထဲမှာတကယ်တီဆောက်မယ်လို့ကျွန်တော်အနေနဲ့ယုံကြည်တာဖြစ်တယ်ကျွန်တော်ကနထားပြီးတော့တချင်တပုတ်ဆိုရအောင်နော်ကျွန်တော်စောတာဆုတောင်းပြီးမှကျွန်တော်တချင်တပုတ်ဆိုရင်လည်းကျွန်တော်အဆုံးသတ်မှာဖြစ်တယ်ကျွန်တော်ဆရာနှုတ်ကပတ်တော်တည်းကျွန်တော်ရဲ့အတက်တာမှာစကားပြောတယ်အားလုံးပဲဘုရားဘုရားလေဘုရားကနဝိညာဉ်ဘုရားဖြစ်တယ်ကျွန်တော်နဝိညာဉ်နဲ့ရှာမပဲတွေ့မှာဖြစ်တယ်ကျွန်တော်တွေ့နှလုံးသားနဲ့ပြန်နေချီးမွမ်းရအောင်ကိုရိုကျေးဇူးတင်တယ်
Kini kuro popi ada tu be Jesus tini. Kuro no kuba dori. Ache menau kima. Kini kuro tiya ada jang tu be Jesus tini. Jangan tu ayam sedang ada tadi mah. Ada tadi mah. Tiga lepas tu isong lain tu dunia pisi dong mah. Ada tadi mah jangan mah. Biar pe tuan cim mau pe ne. Lepas tu aku te popi mah. Jangan cuma ni. Kerana pain do pia pain do tadi ni pide. Jangan cuma ni. Kerana aku jangan cuma kau pain do pia pide. Acar do pia mesti bah. Kero kau mero pia acar do mesti bah semua. Cuci jauh ni do kau tadi ni pisi bah. Kau Jesus tina apa pia. Pia kau me barang. Kami ni ada tapi sanksi kami. Jangan cuma ada tadi kita pia lagi. Panggila sudah so jangan ni. Ani ni cipri barang. Tiga sanksi bah. Naso kalau yang musuh. Jangan cuma ada tadi mah pia lagi mah panggil musuh. Kini jangan cuma cini tapi barang. Pia panggil sudah kini pia lagi jangan ni dah. Kini jangan cuma show lampu ada dua tapi dah. Tiada lagi berarti ada lene dah yari. Kini Jesus roke mati kuya bar, amen. Tiada lagi ada tadi mah wet ada banari. Kini tadi kita kita pilih ada Jesus cimo bar apa. Kini tamu siro wet ada banar. Kini kita ko ya siro jauh tu be Jesus ini. Kini ni nuku baru be yang sila pemasih lebih kurang kau ciri bar. Dikini atu be di mana pengucap kurang tu ayat sila ada tadi mah tepat atu mah dulu mah lama ni kala time mah. Kita ni atu show lang dulu tu mian pisi bar. Kena wujud apa lam yang Muhammad kayu nera tu mian kisi ba. Wujud apa leh be yama kini kurang mati naik bahu. Wujud apa leh kurang leh caya ko be yama mati naik musuh tu nak kupat doa. Kini cuma tiga rapi dia apa ya. Kini ada tak kurang leh anak barang. Kurang cuci mata apa tu be Jesus tine. Kurang cuci mata ko tarik me pioi makong naik ba. Kurang tarik me matai mata api tahu me api doa nyane. Kini tarik me cuci mata le cima barang apa ya. Kini kurang cuci mata ko tete ni kurang itu badi lo tahu. Kini tarik bila tu lawa kare mati kan kini tu jero cimo barang. Kini wujud lo ya lambi aja ko soci lah ya, senang ada tak cuma. Jika betul cuma ya ada tak cuma wujud lo biar lambi ni malah. Suruh sahaja tete biar yang kurang mana kurang mangsa ba. Kurang kau cipi tu naruh ba. Yesus nama yang sudah saya kena coba.